Hello, alo me mingla wa khmyar. Dine video ma raw di nyin chan takha ma ma yai phue video yai daw ma phit par. Ya ka ba le so lo ka nyin chan lo di pain le ba ma bo no. Snorkeling lout de video nyin chan lo yai daw ma phit par. Snorkeling lout de so lo ka chin lo nyin chan lo di life jacket with de pi daw lo shi yin di ye yaw ma chi bu do nyin chan lo di myet man takhu ye bo no. A ka han na nyin chan lo di within pi yo nyin chan lo ဒီပင်လေပေါ်မှာစနော်ကင်းလုပ်မှာဖြစ်ပါတယ်စနော်ကင်းလုပ်လို့ရှိရင်အဓိကယူကြတာတော့ညီညာတို့ဒီပင်လေအောက်မှာရှိရဲ့ကော်ရယ်တွေပြီးလို့ရှိရင်ငါးရဲ့အများကြီးပြီးလို့ရှိရင်စကွစ်တွေဆီရချင်းတွေအဲ့လိုမျိုးဟာယူညီညာတို့ဒီဂျီဘောကနေပြီးတော့ကြည့်တဲ့ဖလော်လေးပဲဖြစ်ပါတယ်ဒါကြောင့်မို့အင်းရဲ့ဒီအခုပဲစနော်ကင်းလုပ်လိုက်ကြရလက်စ်ကိုအခုဆိုလို့ရှိရင်ကျွန်တော်ဘယ်လိုသွားနေရလဲ
ဒီဗီဒီယိုမှာကျွန်တော်ဉာဏ်ပြောချင်တာတစ်ခုပါပေါ့နော်အဲဒါကြေလို့ဉာဏ်လို့မျိုးပဲစနော်ကလင်းလို့မျိုးဆိုလို့ရှိရင်အဓိကလိုတဲ့ပစ္စည်းကသုံးခုရှိပါရဲ့ပထမတစ်ခုကဉာဏ်လို့လိုက်ဂျက်ကက်ကောင်းကောင်းတစ်ခုရှိဖို့လိုပါတယ်နောက်တစ်ခုကတော့ဉာဏ်လို့ဒီရေအောက်မှာအသက်ရှူလို့ရမယ်မတ်စ်တစ်ခုပေါ့နော်စနော်ကလင်းမတ်စ်တစ်ခုလိုတယ်နောက်တစ်ခုကတော့ရန်လာတဲ့ပင်လေဒီကန်
ညနေ့အခုပဲရေကငါရို့အတူတူညနေနဲ့အတူတူချိန်လိုက်ရအောင်